အတွက်သာတယောက်အတွက်သာဘဝတသက်တာသစ္စာဆိုတိုင်းတည်းထားပဲလေချစ်တော်သူတယောက်သိနေဖို့ရင်မင်းနဲ့ကိုရဲ့နေရဲ့နေလာရဲ့ညာဥပမာကွယ်နိုင်ရှိကမြင်ရောက်မိနေစေချစ်တော်သူတယောက်